အသက်က <c oughs> <iam> <c oughs> ိုညံဆောင်ပါရယ်။ကျောင်းဟန်တာပေါ့။အသက်ကိုညံဆောင်ပါရယ်။အသက်ကိုညံဆောင်ပါရယ်။ကြမ်းမာရေးအထုပယူဆိုင်ကြပါ။အသက်ကိုညံဆောင်ပါရယ်။ကြမ်းမာရေးအထုပယူဆိုင်ကြပါ။တယောက်နဲ့တယောက်စာနာပြီးတော့ဘယ်လိုပြောမလဲဆိုတော့ကုညီဖေးမကြပါလို့ပြောရင်းနဲ့အခုဒီ live ကိုဆက်ပြီးတော့ဖွင့်တာပေါ့။တော်လည်းဒီရက်ထဲမှာစာရီပို့ပြီးတော့ဖတ်ဖြစ်တယ် ဒီရတဲ့မှာစာတွေပူပြီးတော့ဖတ်ပြတဲ့ဆိုတော့ကဒီမှာကအရန်ပူတယ်အရန်ပူလာတယ်အရန်ပူလာတဲ့အခါကျတော့ဟိုအိတ်လိုများ哦အိတ်လိုများတဲ့အခါကျလို့ရှိရင်စာတွေဖတ်တယ်နော်တည်တည်ချာချာရှားဖြွေးပြီးတော့ဖတ်တယ်ကိုယ့်အတွက်ပါအကျိုးရှိမှာလေပေါ့အဲ့တော့လူတွေအကုန်လုံးကပြောလိုက်မယ်ဒီကောင်စာဖတ်ပြီးတော့ဆော့တယ်တွေလျှောက်ပြောနေတယ်လေပြောချင်းပြောကြမှာပေါ့အထိကကကျွန်တော်ကဗမာပြည်မှာရှိနေတဲ့ပြည်သူလူထုကိုပူပြီးတော့ အတိပေးခြင်း ਨੇ တကယ်မတိကြတာလားကျွန်တော်ခေါင်းစဉ်ပေးထားတယ်တကယ်မတိကြတာလားအခုကဒီမှာကျွန်တော်ဒီရနေပြီးတော့ဟိုတော့ချပ်တို့ဘာတို့စာရေးတဲ့ဟာတွေကိုဟိုကျွန်တော်ဖတ်လို့မရအောင်ဖြစ်နေတယ်ဩအခုတော့ဖတ်လို့ရမှာမတင်တယ်အားလုံးဘုံဂျေဇူးအများကြီးတင်တယ်အဲ့တော့ကျွန်တော်တို့ဘောမှာပြည်သူလူထုကတကယ်မတိကြတာလားဥပမာတစ်ခုကိုကျွန်တော်ပြောမယ်အမေရိကန်ဟာ အင်နာဗီယက်နမ်စပွဲမှာအမေရိကန်တွေဗီယက်နမ်ကိုမနိုင်ဘူး။ဒါကတမိုင်းမှာကြံရတဲ့ကိစ္စ။အမေရိကန်တွေဟာဗီယက်နမ်ကိုမနိုင်ဘူး။အခုဒီတိုင်းမဲ့အမေရိကန်တွေအာဖဂန်နစ္စတန်မှာအနည်း20လောက်နေခဲ့တယ်။အမေရိကန်တွေအာဖဂန်နစ္စတန်မှာအနည်း20လောက်နေခဲ့တယ်။အခုအမေရိကန်တွေအာဖဂန်နစ္စတန်ကနေပြီးတော့ပြန်ဆုတ်သွားပြီ။တာလီဘန်ဟာအခုအာဖဂန်နစ္စတန်ကိုအကုန်သိမ်းသလောက်ဖြတ်သွားပြီ။အဲဒါတော့ အမေရိကန်တွေဟာအမေရိကန်တွေဟာသူတို့ကိုသူတို့တော့ကာကွယ်နိုင်တယ်သူတို့ကိုသူတို့တော့ကာကွယ်နိုင်တယ်သို့တော့နိုင်သူတို့တိုင်းခဲ့တဲ့နိုင်ငံတွေမှာဘယ်လိုပြောမလဲဆိုတော့အခြေချနိုင်တဲ့အခ í ပုံတော့နှောက်အစိုးရတရတတ်လာတဲ့အခ í လုံနိုင်နေဆိုတာကတော်တော်ရှားတယ်ဥပမာအီရန်ကိုပဲဟိုအီရတ်ကိုပဲကြည့်ကြည့်ပေါ့နိုင်ငံအလိုက်တိုက်တဲ့အခါမှာအမေရိကန်သူ့နိုင်ငံကိုထိတာမဟုတ်ဘူးလေဗျာ อิหร่านไงကိုဘုံကြီးကျဲပလိုက်လို့ရတယ်အာဖဂန်နစ္စတန်မှာဘုံတွေကျဲပလိုက်လို့ရတယ်ဒါပေမဲ့ကျွန်တော်ကသာပြောရဲတာကျွန်တော်ကအမေရိကန်မှာမဟုတ်ဖဲနဲ့ကျွန်တော်ကရှားမှနေတဲ့အတွက်သာကျွန်တော်ကပြောရဲတာအမေရိကန်မှာနေတဲ့ဗမာတွေလဲဟာငါတို့အမေရိကန်นี่သိတယ်မလားဟုတ်ဘယ်လိုပြောမလဲဒိယနန်စစ်ပွဲမှာလဲစီရှုံးတာပဲအာဖဂန်မှာလဲစီရှုံးတာပဲအီရန်မှာလဲစီရှုံးတာပဲ အမေရိကန်မရှိနေတဲ့ဗမာတွေကပြောရဲမှုမလွယ်ဘူးခင်ဗျတကယ်အဲ့တော့ကျွန်တော်တကယ်တိကျရဲ့လားကျွန်တော်စာဖတ်တယ်ဆိုတော့လေကျွန်တော်အပြည့်အစုံကျွန်တော်သိတာမဟုတ်ဘူးဒါပေမဲ့ခင်ဗျားတို့ကိုဟိုညင်နိုင်တဲ့ကိစ္စတွေကိုပြောပြတာညင်နိုင်တဲ့ကိစ္စတွေကိုပြောပြတာဥပမာအမေရိကန်မှာဆာဒမ်ဟူစိန်ကိုဖမ်းတာ American เนี่ยຫນောက်ສົງມາພ້ານຫນາແຕກແຕກຈະເຈົ້າສະຕັນຫຸສໄນກໍພ້ານຫນາອີຣັບປິຕູດີຍະເບພ້ານແຫນເລົ່າບອກວ່າແມ່ນກະຣາວີດີໂອພ້ານແຫນເຊື່ອລະບຍາປິຕູດີພ້ານຫນາ American ພ້ານຫນາບໍ່ຮູ້ປູ່ປູ່ເລ່ນເລ່ນບອກວ່າແຍ່ຫົວແຕ່ງເປລົ້ American ຕໍ້ວາຍບີດີພ້ານຫນາເລົ່າຊິຫຍັງຊິມາບໍຈົນເລົ່າໄດ້ຫາກອະດິກາກະປິຕູເບອະດິກາເລົ່າວ່າອະດິກາກະປິຕູເບອະດິກາສໍເລີຍ မလို့ပြောမှာလဲဆိုတော့လူတွေအကုန်လုံးကတစ်ခါတစ်ခါကြကြလို့ရှိအခက်ခဲတွေကအများကြီးရှိကြတယ်ခင်ဗျားတို့စာဖတ်ခြင်းအောင်မှာအခွင့်အရေးရှားခြင်းမှာရှိမှာဦးစာဖတ်ခြင်းအောင်မှာအခွင့်အရေးကရှိခြင်းမှာတော့ရှိမှာကိုအကုန်လုံးကျွန်တော်ကနားလည်ပြီးတယ်အဲ့တော့ခင်ဗျားတို့ကိုပြောမှာအခုကျွန်တော်တို့ပြည်သူတွေတကယ်မတိကြရလာလာဥပမာဗမာပြည်ထဲမှာရှိနေတဲ့လူတွေအခုဆိုလို့ရှိရင်ရှမ်းကောင်းဆောင်နေတိုင်းရင်သာကောင်းဆောင်နေ နေ no? no. no ာ်ရှမ်းကောင်းဆောင်နေတိုင်ရင်သာကောင်းဆောင်နေရှိ။ဥပ္ပါရှမ်းကောင်းဆောင်နေတိုင်ရင်သာကောင်းဆောင်နေကပြောလာတယ်အခုမင်းတို့ဗိုလ်ချုပ်အောင်ဆန်းလွတ်လပ်ရေးယူပေးတာမဟုတ်ဘူး။အင်္ဂလိပ်အစိုးရကဒီအတလန်တစ်ချာတာလို့ပြောတဲ့ဟာပေါ့ဥပမာ British အစိုးရကအာရှမှာဟိုစစ်တွေရှုံးလာတာ။ British အစိုးရကစစ်တွေရှုံးလာတဲ့အခါကျတော့အိန္ဒိယကိုသူမထိန်းနိုင်လို့ရှိလို့ရှိရည်ဗမာပြည်ကိုလွတ်လပ်ရေးပေးရမယ်ဆိုတာသိ။အဲ့တော့ဗိုလ်ချုပ်အောင်ဆန်း ဒီသူတီးတဲ့သတင်းအချက်အလက်ကိုသူကြိုတီးတဲ့အခါသူခွင်ရိုက်သွားတာပေါ့ဗျာပုံပြင်လေးလေးပြောရင်အဲ့တော့ဗမာပြည်ကြီးကလွတ်လပ်ရေးရတယ်ပေါ့ဗမာလူထုကဗိုလ်ချုပ်အောင်ဆန်းလုပ်လို့လွတ်လပ်ရေးရတယ်ပေါ့တကယ်တကယ်ကျတော့ဗမာပြည်သူလူထုဟာလွတ်လပ်ရေးကိုပေါ်ချောင်ကောင်းရခဲ့တယ်လို့ပြောရမယ်ပေါ်ချောင်ကောင်းတော့မဟုတ်ဘူးဗမာပြည်သူလူထုဟာဗမာပြည်ဟာအင်္ဂလိပ်စီကလွတ်လပ်ရေးရခဲ့တဲ့ဟာကပေါ်ချောင်ကောင်းတော့မဟုတ်ဘူးကျွန်တော်တို့ကပြီးနော် ပေးပြီးတော့ယူရတဲ့ဘောကဖြစ်သွားအခုအချိန်ဒီလူငယ်တွေပဲကြည်ဟာငါတော့သိတာမဟုတ်ဘူးအဲ့ဒီအချိန်ငါမမွေးသေးဘူးမင်းပြောလဲမယုံဘူးပေါ့ငါမမြင်ငါမယုံဘူးပေါ့အာငါမမြင်ငါမယုံဘူးဆိုတော့မင်းအဖေနဲ့မင်းအမေနဲ့မင်းဟိုတကယ်ရတာဟုတ်လားမင်းမြင်တာမှမဟုတ်တဲ့ဟာမင်းဦးဝဲဦးဝဲဖြစ်တဲ့အချိန်မင်းအဖေနဲ့မင်းမိနဲ့တကယ်အိတ်ခဲတာဟုတ်လားမင်းလို့ရှိရင်အဲ့ဒါထဆဲအောင် โกไม่เมียนไทโกไม่ตีไทนี่หยังมางาไม่ยุ่มมุงาไม่ตีบุสุบิเป้อโลย่าหล่ามะหุจินออเผินเนอเมเนอตุดูเอ่ยหล่ามะเอ่ยหล่าจินอตีหล่ามะหู้จินอมวยหล่าတော့မဟာဒီလူနှစ်ယောက်ကငါအဖေနဲ့အမေဘာလားဆိုတော့จินอตีหล่าจินอไม่เมียนฮู้ตูโล่งนี่ล่ะจินอไม่เมียนฮู้จินอไม่ตีฮู้ตะโชลูก ડી ฮู้เป้อปะหล่าโกไม่เมียนไทอีตีได้มะล่ะงาไม่ตีไทมะห่อฟุมะชีฮู้สุบิจินอโรก็เป้อโลไม่ย่าอะย่อบะมาบีเยลลัดเยซุร่ากา ပေါချောင်ကောင်းအောင်ရခဲ့တာမဟုတ်ဘူးအင်္ဂလိပ်တွေဘာလို့ခြင်းလဲအကုန်ယူသွားအင်္ဂလိပ်တွေဘာလို့ခြင်းလဲအကုန်ယူသွားတိုင်းရင်းသားတွေဘာလို့ခြင်းလဲအကုန်ယူသွားအဲ့လိုပေးပြီးတော့အဲ့ဒီလိုပေးပြီးတော့ဗမာပြည်ကလွတ်လပ်ရေးရခဲ့ဗမာလူတို့ဟာလွတ်လပ်ရေးရဲ့တန်ဖိုးမသိ ဗမာလူထုကသူတို့ခံမှုတဲ့အခါကြတော့ဂျပန်ဖက်ဆစ်တွေရဲ့အကြောင်းကိုပြည့်ပြချာချာတည်ဗမာပြည်သူလူထုကသူတို့ကိုလက်သေးခွာသူတို့ကိုမထိန်ကျင့်သူတို့ကိုဒုက္ခပေးတဲ့အခါကြတော့ဖက်ဆစ်တွေရဲ့အကြောင်းကိုကြတော့ဗမာပြည်သူလူထုဟာတည်တယ်ဖက်ဆစ်ကိုလုံးဝလက်မခံအင်္ဂလိပ်ကိုကြတော့ခမညာပြောတာမဟုတ်ဘူးဗမာပြည်ထဲမှာရှိနေတဲ့လူတွေအကုန်လုံးဟာအင်္ဂလိပ်ကိုချစ်နေတုံးအင်္ဂလိပ်တွေရာစီကန်းရှိတယ်နော် အင်္ဂလိပ်တွေအရတရားဥပဒေရှိတယ်နော်ခမရဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေအင်္ဂလိပ်တွေကိုဗမာလူမျိုးတည်းမှာအခုအချိန်ဒီချစ်နေတဲ့သူတွေရှိတော့နောက်ဆုံးကုန်ကုန်ပြောလို့ရှိလို့ရှိရင်ငါတို့ဗမာပြည်ကြီးပျက်စီးသွားတာအင်္ဂလိပ်တွေကိုတိုက်ထုတ်လို့ဆိုတော့အတွေးခေါ်တောင်မှတချို့လူတွေမှာရှိတော့အဲ့တော့ကျွန်တော်တို့ဗမာပြည်သူလူထုကတကယ်မတိကြရလာကျွန်တော်တို့ဗမာပြည်သူလူထုဟာတကယ်မတိကြရ အိုးပါခင်ဗျားတို့အမေရိကန်ကနေပြီးတော့အခုပြောတယ်တက်ကတ်တီးဆန်ရှင်ပေါက်တယောက်ချင်းတယောက်ချင်းပေါက်နော်ဟိုအေးရေးอยู่တယ်အပစ်ပေးတယ်ပေါက်အဲ့တော့ကျွန်တော်စဉ်းစားရတယ်အဲ့ဒီတော့ကျွန်တော်စဉ်းစားရတယ်ဗမာပြည်မှာအာနာတိတ်နဲ့စစ်ဗိုလ်တွေဟာဗမာပြည်မှာအာနာတိတ်နဲ့စစ်ဗိုလ်တွေဟာခင်ဗျားအာဖရိကတိုက်ကအာနာတိတ်နဲ့ဂရာဖီလူမျိုးပေါက်ဟိုလိဗျားပေါက်နော်ဒီလေဟိုစတန်ဟူစိန်လူမျိုးပေါက်စတန်ဟူစိန်တာသမီလူမျိုးပေါက် ပေးကောင်းမှမိုနာကိုမှာသွားပြ आ, ီးတော့ပြိုင်ကားမောင်းနေတာမဟုတ်ဘူးဗမာစစ်ဗိုလ်တွေရခင်ဗျာမိုနာကိုသွားပြီးပြိုင်ကားမောင်းနေတာမဟုတ်ဘူးစိုက်ပရတ်မှလာပြီးတော့ရွက်လေစီးနေတဲ့ကောင်ဗမာစစ်ဗိုလ်တွေတည်းမှာတယောက်မှမပါဘူးဒီတက်ကတ်တီဆန်ရှင်ဟာဗမာဘီကိုပွွင့်ပွင့်လေးလေးပြောရင်လုံးဝမထီရောက် လူတွေကတော့အခုပြောကြတာပေါ့ဟာဗမာပြည်ကို sanction လုပ်လို့ရှိရင်ပြည်သူအများစုကိုထိမှာပေါ့အခုရောပြည်သူတွေကိုမထိလို့လားအခုရောပြည်သူတွေကိုမထိလို့လားမရောလိုက်အောင်တက္ကသိုလ် sanction လုပ်တယ်မရောလိုက်ပိုင်ဆိုင်တဲ့ကုမ္ပဏီတွေကဥပမာဆက်ပြားတွေသွားတိုက်ဆေးတွေရောင်းလို့ရအောင်ထိုင်းရနေပြီးတော့ ບໍ່ໄດ້ຊິမသွင်းຢາກຊັບຢາກသွင်းບໍ່ຢາກແມ່ນຢ່າງໃດຢາກໂຕมาตอาณาຊິຫນີດາໂຕໄປໄລແດສູ້ໄລແດຈະເລີຍຊິດີຕັກກະຕິຊັນຊັນຍາກເຈົ້າເຮົາຊິບໍ່ດີໂອທີ່ດີເສີດດາຂະຍາໂອປຸມວົນລິລິບອກມາບໍ່ມາທີ່ດາໂອບໍບ ્યા ໂອລົເດລູດີໂອເຈົ້າສໍກາດາຫມົກລູດີຍາດໍບອກຈະໄດ້ຕັກກະຕິຊັນຊັນລົເບຕັກກະຕິຊັນຊັນລົເບລົລົບໍ່ຢາກຕັກກະຕິຊັນຊັນລົລົບໍມາປີ້ໂອ ဒါနိုင်ງານလုံးຫມູ祖祖່ကိုအေးအေးယူပါတက်ကတ်တေးဆန်ရှင်တယောက်ချင်းတယောက်ချင်းဟုတ်ခများမင်းရောက်လိုက်မိမအจุจุလာပါလားကျွန်တော်နာမည်မသိဘူးမင်းရောက်လိုက်မိမကိုသွားပြီးအေးအေးယူခများတို့ထင်နေရမင်းရောက်လိုက်မိမကိုအေးအေးယူတော့မင်းရောက်လိုက်မိမဘာထိပ်သွားမှာလဲကျွန်တော်တစ်ချက်ပြောကြည့်မင်းရောက်လိုက်မိမသူ့ယောက်ျားကိုခွဲပြီးတော့တိရမပြင်သိမ့်မှာခများကလည်းဟိုဖက်ရှင်တော့ရှောက်နေတာမဟုတ်ဘူးဖက်ရှင်တော့ကြီးနေတာမဟုတ်ဘူး ກະລາ બી ແມ ĩ ມາໂຊດັນຮູໄຊແມ ĩ ມາໂອຮໍຖີພິຊິမໍຮໍຖີພິຊິຂະເມຍປິນດິດໂຕບາໂລຕ້ວເດແມ ĩ ອັງໄລແມ ĩ ມາຂະເມຍໂອປິນດິດມາໂຕປິຟແຊນຟແຊນຊ໋ອກຕາໂຕຕ້ວຈີຫນີດາမໍຮໍໂຕຊີບ້ວາຍເອີໂອບາຖີກາຍມາແລໂຕຊີບ້້ວາຍຍາໂຕບາເລົ້ລູແລໂຕຊີບ້ວາຍຍາໄນງັນດະກາໂອຜັດນາດາມະດໍແນລູແມ ĩ ອັງໄລບໍມະນີໂຊບີອະເມຣິກັນມາສາຍກ້ວຍດີຊີຫນ လာရောနောက်ပြောတော့ဘူဒီတက်ကက်တီဆန်ရှင်ကလုံးဝမထိတ်ကြိုက်ဘူးဗမာပြည်သူလူထုကငါတို့ဗမာပြည်ကိုပိတ်ဆို့ပါအရေးယူပါဗမာပြည်တပီလုံးနဲ့စိုင်နေကိစ္စမျိုးလုပ်ပါဆိုပြီးတော့ကိုဗမာပြည်သူလူထုကတောင်းဆိုရခင်ဗျားတို့ဗမာပြည်သူလူထုရဲ့နော်ပုတ်ပွေလေးလေးပြောလို့ရှိရင်ဗမာပြည်သူလူထုရဲ့ကန့်ကျမာဟာလူတယောက်တည်းရလက်แท้မှာရှိနေတာ အဲ့ဒါမင်းအောင်လှိုင်တို့တက်ကတိဆန်ရှင်လုပ်တယ်ဆိုပြီးတော့လျှောက်ဗမာပြည်သူလူထုရဲ့ကန့်ကျမာဟာလူတစ်ယောက်တည်းမှရှိနေတယ်ဆိုတဲ့ကိစ္စကိုကျွန်တော်ထပ်ပြီးတော့အဲ့ဒီဟာကိုအကျဲချက်ပြီးတော့ပြောပြအောင်မင်းအောင်လှိုင်အနာသိမ်းလိုက်စစ်တပ်ကပါတယ်မပါဘူးခင်ဗျားတို့လျှောက်ပြောနေတာစစ်တပ်ကပါတယ်ခင်ဗျားတို့အခုဗမာပြည်ထဲမှာရှိနေတဲ့စစ်ဘိုလ်စစ်သားတွေပေါ့စစ်ဘိုလ်တွေပါဘေးမှာဖယ်ထားလိုက်အောင်စစ်သားတွေ ဒီစစ်သားတွေ ਆ အပြင်းထွက်ပြီးသွားလို့ရှင့်သူတို့ဘာလောက်စားတာလဲကျွန်တော်တစ်ချက်လောက်ကျွန်တော်တစ်ချက်လောက်ပြောပါအခုဗမာပြည်ထဲမှာရှိနေတဲ့စစ်သားတွေရှိအဲ့ဒီစစ်သားတွေစစ်တပ်ကနေထွက်သွားရင်သူတို့ဘာလောက်စားတာ တိချေတော့ကဒေါအောင်ဆန်းစုကြည်ပုံနဲ့ဗိုလ်ချုပ်အောင်ဆန်းပုံရောင်းပြီးတော့ခမင်းသမင်းစားလို့ရရင်ရအောင်မဲ့ဒီခေတ်ကြီးထဲမှာဒေါအောင်ဆန်းစုကြည်ပုံနဲ့ဗိုလ်ချုပ်အောင်ဆန်းပုံပြတော်မှဒေါစုလည်းမကြိုက်တဲ့လူတွေကများလာပြီလူတိုင်းကဒေါအောင်ဆန်းစုကြည်ပုံမဝဲတော့ဗိုလ်ချုပ်အောင်ဆန်းပုံလည်းမဝဲတော့ဒီပြတ္တနာရဲ့အရင်အပြစ်အတိန်နဲ့ကိုတည်တည်ချာချာတီးဖို့လိုဒီစိညာနာရှင်ကိုကျွန်တော်တို့ကတည်တည်ချာချာမတိုက်နိုင်ဘူးဆိုလို့ရှိရင်ပြတ္တနာတွေကအယဉ်ကြီးတယ်တက်ကရီဆိုင်ရှင်ကလုံးဝ မှုမလေးလေးပြောလို့ရှိရင်လုံးဝမထိတ်ကြိုက်ဘူးဒီဒီစစ်တပ်ကိုစေဟာနာရှင်ကိုတိုက်တဲ့အခါမှာတက်ကတ်တဲ့ဆိုင်ရှင်ဆိုပြီးတော့လှုပ်လို့မရအောင်ဗာပြလို့လဲကျွန်တော်ပြောမှာဥပမာဟိုတေဇပေါ့ခင်ဗျားတို့ပြောနေတယ်တေဇကိုနိုင်ငံတကာကနေပြီးတော့ပိတ်ဆို့အေးအေးယူထားတယ်ပေါ့1988နောက်ပိုင်းမှာတေဇတထိပ်တေဇအတက်လာတေဇအခုပါမှာနေလေခင်ဗျားတို့ဘာမှပြည့်သူတွေအခုတည်တည်ချာချာပြောတေဇပါမှာနေလေ ဒီစားတက်ကတ်2000 900ဘိုင်းเนี่ยအနည်း90လောက်ရှိနေပြီဘိုးဘေးလေးလေးပြော2010ပေါ့2010နောက်ပိုင်းဆိုပြောလို့ရပြီဘဏ်ကောက်မှာပဲနေနေတာခင်ဗျားတို့အမေရိကန်ကနေပြီးတော့တက်ကတ်ဆန်ရှင်ထုတ်တာတာ wanted ဆိုပြီးတော့တရက်ခံစည်င်းထုတ်တာတာမဟုတ်ဘူးကျွန်တော်ထပ်ပြောဦးမယ်เนาะခင်ဗျားတို့အခုမင်းရောက် लाइन ကိုတက်ကတ်ဆန်ရှင်ပေါ့အ미မဲ့စည်င်း twin ထားတယ်ပဲပြောတာ အမေရိကန်နဲ့ပြီးတော့မင်းအောင်လိုင်းကတရကံဖြစ်ပါれဆိုပြီးတော့ဝရန်ထောက်ထားတာမဟုတ်အထာကြောင့်မကျွန်တော်တို့ပြည်သူလူထုကတေးသေးချာချာသိရလားအ미မဲ့စရင်သွေးတာအမေရိကန်အောင်မလားအမေရိကန်မှာရှိတဲ့ပိုက်ဆိုင်မှုတွေအကုန်သိနေတယ်ဗျ အဲ့တော့ကျွန်တော်တချက်ခင်ဗျားတို့ကိုမေးပြရစီထိုင်းနိုင်ငံမှာရှိတဲ့ထိုင်းနိုင်ငံမှာရှိတဲ့အရှက်ရှိတယ်ပေါ့စင်ကာပူမှာရှိနေတဲ့အရှက်ရှိတယ်ပေါ့ဗီယံနာမှာရှိနေတဲ့အရှက်ရှိတယ်ပေါ့လာအိုစ်မှာရှိနေတဲ့အရှက်ရှိတယ်ပေါ့လောဒါကျတော့ခင်ဗျားတို့ကိုကျွန်တော်တချက်ပြောပြပေးရစီဥပမာအခု တေဇထိုင်းနိုင်ငံမှာနေတယ်။သူကဝန်တက်ထုတ်ထားတာမဟုတ်ဘူး။တနင်္ဂနွေလုံးမှနေပြီးတော့ဟိုတက္ကပါလုံးမှနေပြီးတော့တေဇဟာနော်ရသဝင့်မှုကျွလွန်တဲ့လူတွေဆိုပြီးတော့တရခန်ဆိုင်ရင်ထုတ်ထားတာမဟုတ်ဘူး။ထိုင်းနိုင်ငံကလက်ခံတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာမှလုပ်လို့မရဘူး။စင်ကာပူကလက်ခံတယ်ဆိုရင်ကျွန်တော်တို့ဘာမှလုပ်လို့မရဘူး။ဗီယက်နမ်ကလက်ခံတယ်ဆိုရင်ကျွန်တော်တို့ဘာမှလုပ်လို့မရဘူး။ဒီတိုင်းပဲအခုမင်းရောက်ラインကို အခုလူတွေအကုန်လုံးကတော့ကို့ရောမှကို့ကကိုရေးတာပေါ့ one tap ပေါ့ခင်ဗျားရောမှခင်ဗျားကခင်ဗျားကြိုက်တာရေးလို့ရတယ်ကျွန်တော်ရောမှကျွန်တော်ကြိုက်တာရေးလို့ရ one tap ဆိုပြီးတော့မင်းအောင်လိုက် one tap ပေါ့ဂျန်နူဆိုင်ဟိုလူမျိုးတုံးတက်ဖြတ်မှုဆိုပြီးတော့ကျွန်တော်ရောမှကျွန်တော်ကြိုက်တာတက်ရေးလို့ရခင်ဗျားရောမှခင်ဗျားကြိုက်တာတက်ရေးလို့ရဒါပေမဲ့မင်းအောင်လိုက်ကိုတရားခံဆိုင်ရင်အဖြစ်တကဘာလုံက twin ထားတာမရှိသေးဘူး อ่าลูรีย่าก็ပြောကြတာป้อเปียอินเตอร์โปวะနေပြီးတော့လျှ ह, ह, ह ह, ို့ဝှက်ချက်တွေနေပေါ့သိတယ်မလားဟိုနိုင်ငံကိုပို့ထားပြီးဒီနိုင်ငံကိုပို့ထားပြီးဒီလောက်ပဲပြောနေတာเนาะอินเตอร์โปวะနေပြီးတော့ဟိုပို့တယ်ဒီပို့တယ်ဟိုလုတ်တယ်ဒီလုတ်တယ်ဆိုပြီးခင်ဗျားတို့တွေပြောနေတာတကယ်တကယ်တမ်းကြာတော့မင်းအောင်လိုင်อ่ะတရက်ခမ်းစည်င်းနှဲမှာဟိုလိုအပ်တဲ့ဝရန်ပြည်စည်င်းနှဲမှာတော့ထုတ်ထားတဲ့အထက်မှာမပါသေးဘူးကျွန်တော်အခုအဲ့ဒါခင်ဗျားတို့တကယ်မသိတာလား တော်မှမဟုတ်လို့ရှိရင်ငါတို့ကတိတယ်ကွာ။စောင့်ရင်းမပါလို့မပြောတာလား။မင်းကစောင့်ယူဖြစ်နေလို့ရှောက်ပြောနေတာလား။ကျွန်တော်တို့ပြည်သူတွေတေးသေးသေးချာချာတီးဖို့လို့လဲဆိုတာကကျွန်တော်တို့တိုက်ကိုတိုက်ရ။ကျွန်တော်တို့လက်နဲ့ကျွန်တော်တို့တိုက်ကိုတိုက်ရ။ကျွန်တော်တို့ကိုယ့်ဘာသာကိုယ်တိုက်ပြီးတော့ကျွန်တော်တို့နိုင်မှတရားမျှတမှုလေ။နော်တရားဥပဒေအရလေ။ ကျွန်တော်တို့ဖာသာကျွန်တော်တို့အေးအယူလိုရမှာကျွန်တော်တို့ပြည်သူတွေကိုယ့်ဖာသာကိုတိုက်ပြီးတော့နော်အကြဆုံးနေအများကြီးရှိမှာမတူအောင်မလွလွယ်ကူကူရော့အင့်ဆိုပြီးတော့ပေးသွားမှာမဟုတ်ဘူးလူကျင်လို့ကိုအာနာတင်ထားလို့လူကျင်လို့ကိုအာနာတင်ထားတာ ကျွန်တော်တို့ပြည်သူတွေကသေသေးခြားခြားတီးဖို့လိုတယ်။အုပ်စာယင်လို့အုပ်စာယင်ကငါတို့လွတ်လပ်ရေးလို့ကြီးနေငါတို့ဒီမိုကရေစီလို့ကြီးနေငါတို့ဆေးရနိုင်ငံလို့ကြီးနေဆိုငါတို့ဖာသာငါတို့တိုက်ရ။နည်းနည်းလေးဖြစ်တာနဲ့ဒုက္ခတွေတည်းရအများကြီးဖြစ်လာပြီ။သေတဲ့လူတွေကအများကြီးဖြစ်လာပြီ။မိနှိုတွေကခံရလို့လာငါတို့တွေကခံနေရလာ။ဒီလိုအတွေ့အကြုံတွေနဲ့တွန်းနေလို့ရတော့ ကျွန်တော်တို့ဗမာပြည်ဗတော်မှာဒီမိုကရေစီလည်းမရအောင်ဆင့်ရနိုင်ငံလည်းမကြဆိုးခင်ဗျားတို့အခုမတိုက်ဘူးခင်ဗျားတို့အခုဆန္ဒပြပွဲတွေကျဲလာကမာကြီးကလည်းမင်းတို့မတိုက်တဲ့နေငါတို့လှုပ်စီရရှိတဲ့ဟာတော့ငါတို့ကငါတို့ဟိုအစီအစဉ်နေနဲ့ငါတို့သွားမယ်ဘယ်တော့ကြာမဲဆိုတာကျွန်တော်တို့လည်းမသိဘူးကမာကြီးကသူအစီအစဉ်နဲ့သူသွားပါအောင်ကျွန်တော်တို့ရဲ့အရေးကြီးတဲ့ဟာပေါ်လာရင်အရေးကြီးတဲ့ဟာကောက်လှုပ်လိုက်မယ်မင်းတို့ကိစ္စခဏဘေးမှာဖယ်ထားပါ အဲ့တော့ခမားတို့ကျွန်တော်ပြောပြမယ်စေဘူတွေကမင်းရောက်လိုက်ရသူ့အတွက်သူစဉ်းစားမှမဟုတ်တော့ဘူးမင်းရောက်လိုက်သားသမီးရမင်းရောက်လိုက်သား ਆ လေသူ့အတွက်သူမစဉ်းစားတော့ဘူးသူတို့တွေကသယင်းပေါ်နေသူတို့စဉ်းစားမှကသူတို့သားသမီးတွေကိစ္စသူတို့စဉ်းစားမှကသူတို့သားသမီးတွေကိစ္စကျွန်တော်တို့ကမင်းရောက်လိုက်သားကိုသိတယ်ဒါပေမဲ့မင်းရောက်လိုက်မြီးလဲကြားလဲကြောက်မင်းရောက်လိုက်သား ဟောမထိုင်းပတ်စပို့တစ်ခုခုပေါထိုင်းအရာရှိတွေနဲ့ပေါင်းပြီးတော့ထိုင်းပတ်စပို့တစ်ခုခုယူလိုက်အမေရိကန်ကိုသွားမယ်ဖင်လန်နိုင်ငံကိုလာမယ်ဂျာမနီမှာနေမယ်ထိုင်းပတ်စပို့နဲ့လာမှာတော့ထိုင်းပတ်စပို့လုတ်လို့ရလာမရဘူးလားဆိုတာခင်ဗျားတို့အကုန်သိထိုင်းနိုင်ငံမှာလက်စားမှုတွေရှိတယ်ထိုင်းနိုင်ငံမှာလက်စားမှုတွေရှိတယ်ဆိုလို့ရှိရင်ထိုင်းနိုင်ငံသားပတ်စပို့ ထိုင်းနိုင်ငံမှာနေတာမဟုတ်ဘူးထိုင်းပတ်ပို့လေးတခုကိုသူတို့အယားရှိအချင်းချင်းပေါ့တို့အယားရှိအချင်းချင်းပေါ့ပြောပြီးတော့ဥပမာထိုင်းဝင်ကြီးချုပ်ကိုမင်းရောက်လိုက်ရပြောပြီးတော့ငမ်မီကြီးအတွက်ပေါ့ဟိုထိုင်းနိုင်ငံမှာတခုနဲ့ပတ်ပို့ယူပြီးတော့ထိုင်းတစ်ထရေးရမွေးစားရဲဆိုပြီးတော့အမေရိကရောက်သွားအဲ့ဒီခလေးကဗမာတိုင်းဝိုင်းနဲ့ပတ်သက်ဆရာမလို့အမေရိကမှာသူကသူចောင်းတဲ့ 누아သူ찌라매아메리카နိုင်ငံသားဖြစ်သွားမယ်ခင်ဗျားတို့သွားထီးလို့ရမယ်ထင်လားအမေရိကန်မှာပဲဖြစ်ဖြစ်ဥရောပမှာပဲဖြစ်ဖြစ်အင်္ဂလန်မှာပဲဖြစ်ဖြစ်ဖင်လန်မှာပဲဖြစ်ဖြစ်လူတယောက်ကိုသွားထီးဖို့မပြောနဲ့အိမ်ရှေ့ကိုဖျက်ရှောက်သွားလို့တောင်မှမရတဲ့အခြေအနေမျိုးတွေအများကြီးရှိလူတယောက်ကိုသွားထီးဖို့မပြောနဲ့နော် အေ on on းချရတာကိုဖျက်ရှောက်လို့မရတဲ့အနေအထားမျိုးဖြစ်အောင်ဒီနိုင်ငံနေမှာလူတယောက်ချင်းတယောက်ချင်းကိုအကာအကွယ်ပေးထားတာ ठी ရှိ။ငွေရေးကြေးရေးစီးစင်းတဲ့ကိစ္စလေ။ထိုင်းကုမ္ပဏီတစ်ခုကနေပြီးတော့သူသားသမီးတွေကိုသူခြိုက်တယ်လို့ပတ်စံယူသုံးနေလို့ရ။မိယောင်လိုင်းကိုလည်းဝရံပြေးစည်င်းထဲမှာထည့်ထားတာမဟုတ်ဘူး။မိယောင်လိုင်းကိုလည်းဝရံပြေးစည်င်းထဲမှာထည့်ထားတာမဟုတ်ဘူး။ ตุ๊ต้าโอ๋แลวัยยันพี่ซียินเนี่ยมาแท้ท่าล่ะမဟုတ်ခင်ဗျားဟောมาပဲ wanted ဆိုပြီးခင်ဗျားကြင်ညာထားတာတရားဝေအရာကဒီလူတွေဟာတရက်ခံတို့ဝัยยันพี่တို့ซียินเนี่ยมาရှိနေတာမဟုတ်အဲ့ဒီအပြင်မှာမตุ๊ต้าသမီးတွေဟာสิงคโปร์ passport ရထိုင်း passport ရအမေရိကန်မှာနေတယ်ဖိဥရောပမှာနေတယ်နှိကြားလายအမေရိကန်နိုင်ငံသားဖြစ် Green card ရဥရောပမှာ permanent resident ရ နိုင်ကန်သားဖြစ်ခမ ्या ဘလို့သွားထိမလဲဒါပေမဲ့ခမ ्या ထိလို့ရတဲ့အခြေအနေတစ်ခုပေါ်လာလိမ့်ခမ ्या ထိလို့ရတဲ့အခြေအနေတစ်ခုပေါ်လာမယ်အဲ့ဒါကဘာလဲဆိုတော့ခမ ्या ကဒီစေဟနာရှင်စနစ်ကိုခမ ्या သေးသေးချာချာတိုက်နိုင်ပြီးဟေ့ဆိုရတဲ့နေ့ကြတယ်အဆိုးရချင်းစကားပြောတယ်ဆိုတဲ့ပုံစံမျိုးနဲ့ခမ ्या ထိလို့ရ အဲ့ဒါကဆော်ဒီပြန်ဖတ်လို့ရှိရင်ဣဇရေလတိုင်းနေရှိနာဇီဂျာမနီတွေကချီလီတို့တိတိတမသူတို့ဟိုဘယ်လိုပြောမလဲအာဂျင်တီးနာတို့မှနိုင်ငံသားတွေဖြစ်နေအဲ့တော့ဟိုတရားဥပဒေလမ်းကြောင်းနဲ့အေးအေးယူမလားတရားဥပဒေလမ်းကြောင်းနဲ့အေးအေးယူမလားအောက်လမ်းနဲ့အေးအေးယူမလားခွေးနဲ့ကြိုက်တက်ကြိုက်တက်ခိုင်းမလားဆိုတော့အစိုးရကလည်းပြီးတော့ဒီတရားမြတ်တမှုရအောင်လုပ်တဲ့ပုံစံမျိုးရှိဥပမာဟို အာဂျင်တီးနာမှာရှိနေတဲ့ဒီ Nazi ဂျာမနီပေါ့ SS စစ်ဗိုလ်တယောက်ဆိုလို့ရှိရင်အာဂျင်တီးနာနိုင်ငံသားဖြစ်နေ။အစ္စရေးတွေတရားဥပဒေကိုတင်းကျင်းနေ။အာဂျင်တီးနာကလည်းသူနိုင်ငံသားဖြစ်တဲ့အခါကျတော့သူမပေးဘူး။ဟိုလူကလည်းသူကသူအေးအေးဆေးဆေးနေနေတာ။အဲ့တော့မော့ဆက်ဆိုတဲ့အဖွဲကြီးကနေပြီးတော့သွားဖမ်းရတယ်။အစ္စရေးကိုပြန်ယူလာရတယ်။ဒီလိုမျိုးတွေပေါ့။ကို့အခြေအနေတွေကိုကိုတည်တည်ချာချာသိဖို့လို့ အဲ့တော့ပြည်သူလူထုကိုပြောချင်တာကခင်ဗျားတို့တကယ်မသိကြတာလားလူတွေကတော့ပြောကြမှာပဲတိုက်တာနဲ့အာစစ်ပြေးတွေများလာပြီတိုက်လိုက်တာနဲ့စစ်ပြေးတွေများလာပြီငါတို့ဘက်ကကြစာနာပြတာနဲ့တီးရမှဟာအကုန်တေကြပြီပေါ့ခင်ဗျားတို့ဆရာနာသိနေတဲ့အချိန်မှာတယောက်မှစာနာထွက်မပြဘူးအန်ယူဂျီလည်းပေါ်မလာဘူး လက်ထဲကအဖွဲစည်းတွေလည်းမတိုက်ဖဲနဲ့နေကြည်နိုင်ငံတကာကဘာပြောမှတုံးရင်လူကဘာပြောမှကျွန်တော်တို့ဗမာပြည်သားအချင်းချင်းပဲပြောနေရမှာဟေ့ရောက်နေဆန္ဒထွက်ပြကြပါဟေ့ဒီစီအာနာရှင်ရှင်ရှိနေလို့ရှိရင်ငါတို့တွေဘောရပြက်မယ်ဗမာပြည်သားတွေပဲပြောမှနိုင်ငံသားသားတွေကဝင်မပြောဘူး ဗမာပြည်သားတွေကပဲပြောနေတာနိုင်ငံရဲချားမှရှိနေတဲ့ဗမာပြည်သားတွေရပဲဟဲ့စစ်တအာနာသိလို့ရှိတော့ငါတို့ဗမာပြည်ဘွားပြတ်တော့မယ်နော်နိုင်ငံသားသားတွေဝင်ပြောတာကကျွန်တော်တို့ရှိမှာပြည်သူလူထုသေးတယ်လို့ခလေးလေးတွေအခု၄နှစ်သမီးတို့၅နှစ်၅နှစ်သားတို့အွယ်လေးတွေအဖန်းခန်းနေရလို့သူတို့ကသတ်မှတ်ထားတဲ့လူအခွင့်ရေးတွေနဲ့သူတို့ကသတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့ချိုးဖောက်နေတဲ့အတွက်သူတို့ကဝင်ပြောတာ ကျွန်တော်တို့ပြည်သူလူထုကတေးသေးချာချာတီးဖို့လို့ရဲ့ပြွွင့်မွေလေးလေးပြောလို့ရှိလို့ရှိရင်မထူးတော့ဘူးငါတို့တနင်္ဂနွေနေ့လုံးကိုအေးအေးယူငါတို့တနင်္ဂနွေနေ့လုံးကိုအေးအေးယူငါတို့တနင်္ဂနွေနေ့လုံးကပြွွင့်လေးလေးပြောရင်တာဝင်ရှိနေတာအပြည့်ရှိနေတယ်ပြောတာမဟုတ်ဘူးနော်တနင်္ဂနွေနေ့လုံးကတာဝင်ရှိနေတာအခုဆိုကျွန်တော်သိတယ် CDM ထွက်လာတဲ့ဝန်တန်းနေ လာစာတွေလည်းမရကြဘူးအခက်အခဲတွေကလည်းဖြစ်နေတယ်ကိုဗစ်တွေကလည်းဖြစ်နေတယ် CDM ဝန်ထမ်းတွေကြဲမှာတော့တော်ကြီးကိုအခက်အခဲဖြစ်နေတဲ့ CDM ဝန်ထမ်းတွေအများကြီးပဲအစိုးရကြီးကကျွန်တော်ပြောတယ်လစာပေးမယ်ပြောမယ်အစားအသိပညာပေးဖို့လိုတယ်လစာပေးမယ်လို့မလုံးပေးမယ်အစားနော်လစာပေးမယ်လို့ပြောမယ်အစားကျွန်တော်တို့ကအသိပညာပေးဖို့လိုတယ် ကျွန်တော်တို့ကဘာတွေပြီးတာလဲမလုံးတွေပြီးတယ်ငါတို့ရအောင်ပြီးမယ်ကျွန်တော်တို့လူအများကြီးကိုခမကြီးဘလို့လိုက်ပြီးတော့လဆာလုံလောက်အောင်ပြီးလို့ရမှာလဲကုင္းနိုင်တဲ့လူတွေဆိုတာကလည်းဟိုဘလို့ပြောမလဲဟိုခမကြီးကကုင္းနိုင်တယ်ထားဗျာခမကြီးလဲဗမာနိုင်ငံသားတွေတည်းမှာကျွန်တော်တည်တလောက်ကဘေလဂိတ်မျိုးမျိုးတချောင်းမလဲပေါ်တာမရှိဘူးဘေလဂိတ်လို့ပေါ်ရင်လဲဘေလဂိတ်ကခမကြီး ရှိတဲ့အကောင်ထုတ်ပေးမနေနိုင်ဘူးဘယ်ကလေးချမ်းသာတယ်ဆိုပြီးတော့ခမယာပြောနေတာငွေသားတွေကြီးပဲရှိနေတာမဟုတ်ဘူးအလောက်လောက်တဲ့သူ့ပိုင်ဆိုင်မှုတွေအကုန်လုံးကိုတွတ်ပြီးတော့လူတွေအကုန်လုံးကဘယ်ကလေးဘလောက်ချမ်းသာတယ်ဆိုပြီးပြောနေတာကဘာပေါ်မှာအချမ်းသာဆုံးအမေဆုံးတထဲကြီးဆိုပြီးတော့ပြောနေတဲ့ဟို1950ဘီလီယံလောက်ချမ်းသာတယ်ဆိုပြီးပြောနေတဲ့လူကခမယာငွေသားဘီလီယံ1950ကြိုင်ထားတာမဟုတ်ဘူး ตุป่ายสายหมู่ฤะกုံลุตุลุงานฤะกုံลုံးอูตูตั่วทาดาตุละแท้มางวยอ่ะปุเปิเลเลเปียวเอเตยูดอลลาร์တောင်ရှိရဲ့လာမသိဘူးခင်ဗျားတို့ பே จင်နိုင်ပြောจင်နိုင်ชอบပြောနေလို့ရတဲ့ကိစ္စမျိုးတွေမဟုတ်ဘူးအဲ့တော့ပြီးသူလူထုကိုအတိတရားနဲ့ဒီဆေဟာနာရှင်ကိုတိုက်ဖို့လှုပ်ဖို့လို့ပြီးသူလူထုကအတိတရားရှိမှာဒီဆေဟာနာရှင်ကိုတိုက်ဖို့လှုပ်ဖို့လို့ အခုလူငယ်တွေတူမီလေးတွေနဲ့ကောက်ပြနေရယ်ဆိုတာပြည့်ချင်လို့ပြည့်နေတာမဟုတ်ဘူးသူတို့သိတယ်ခမရလဲဟိုမှာအော်တိုမက်တစ် right ဖဲဟိုဥစားပေါ့အဲသူတို့ပြောနေတဲ့ MA1 ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့ဟိုជីဆက်ជីကတ်က20ជីကတ်လားជីကတ်30လားကျွန်တော်တို့သိတာမဟုတ်ဘူးတစ်စက္ကန့်ဟိုသိရမှာជីကတ်တက်ကုန်နေတဲ့အချိန်မှာជីစံအတောက်20ထွက်နေတဲ့အချိန်မှာကျွန်တော်တို့က ကြည့်တဲ့တောင်းဖြစ်ဖို့အတွက်9မိနစ်လောက်ကျွန်တော်တို့ကရမ်းထောင်းနေရတဲ့ပုံစံမျိုးကျွန်တော်တို့သိဖို့လိုတဲ့အဲ့တော့ဗမာပြည်သူလူထုသည်တကယ်မသိတာလားငါတို့လွတ်လပ်ရေးဘလို့ရခဲ့တာလဲဗမာပြည်သူလူထုကတကယ်မသိခဲ့တာလားငါတို့လွတ်လပ်ရေးဘလို့ရခဲ့တာလဲ နာရူတင်ခဲ့တဲ့ခေါင်းဆောင်ကတကယ်အကြီးအကျယ်ရှိတဲ့လူကိုခေါင်းဆောင်တင်ခဲ့တာလားဥပမာဘိုလ်ကျော်အောင်ဆန်းကိုခမရချစ်တယ်ဒေါခင်ကြီးရဲ့ဒေါခင်ကြီးနဲ့လူငါယောက်စာုပ်ကိုအရင်ဖတ်ဖို့လုပ်တယ်ခမရတကယ်ဖတ်ပြီးသွားပြီလား သဘီးသွားလို့ရှိလို့ရှိရင်ခင်ဗျာဘလို့အတိတ်ပဲပြန်လဲဗမာပြည်ရဲ့ပြည်တွင်းစစ်ဟာဘယ်ရဆခဲ့တာလဲဘသူမွေးခဲ့တာလဲဗမာပြည်သူလူတို့တကယ်မသိတာလား သမားဖြစ်သူလူတို့တကယ်မသိတာလားဘိုးဘိုးအောင်နဲ့ရှင်ဣစ္ဆာဂေါဏတို့မあれကိ ंसा မြိအဲ့တခြင်းနဲ့နားထောင်ပြီးတော့ဘိုးဘိုးအောင်ရှိတယ်တကယ်ထင်းနေတာလားရှင်ဣစ္ဆာဂေါဏတကယ်ရှိတယ်ထင်းနေတာလားဖို့ထိုးလို့ရွှေရရလဲဆိုရင်လူတိုင်းဖို့ထိုးနေမှာပေါ့ ချင်း이사ကောနာမရကိစမ်းချင်း이사ကောနာတကယ်ရှိခဲ့တာလားဖို့ထိုးလို့ရှိရင်ရွှေထွက်နေလားဒါဆိုဘဲကောင်ရွှေသွောကျင်းနေတော့မလဲကျွန်တော်တို့ဗမာပြည်သူလူထုကတကယ်မသိတာလားခမျာတို့တကယ်မသိဘူးဆိုရင်သိအောင်ကိုစ조사ကြရည်လားသိအောင်조사ကိုင်ရောရကြရည်လား ခင်ဗျားတို့ကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောပြမယ်လူတွေအကုန်လုံးကပြောနေတယ်တက္ကသိုလ် sanction တက္ကသိုလ် sanction ဆိုပြီးတော့ပြောနေတယ်ဟိုတုန်းကအကုန်လုံး sanction ကြီးလုတ်တာတော့မှနော်အကုန်လုံး sanction ကြီးလုတ်တာတော့မှခင်ဗျားပြည်သူလူထုထိခိုက်တယ်ပြောနေတာပြည်သူလူထုကအခုအချိန်အထိအခုအချိန်အခုအချိန်လောက်ကြက်ကြက်တဲ့အခြေအနေရောက်မသွားဘူး အဲ့တော့ခင်ဗျားတို့နိုင်ငံရေးသမားတွေနိုင်ငံရေးသမားတွေဆိုပြီးတော့ခင်ဗျားတို့ကပြောနေကြတာကျွန်တော်တို့ဗမာပြည်ကိုခင်ဗျားတို့တည်တည်ချာချာဘလို့ပြောမလဲဆိုတော့ပြည်သူလူထုရဲ့အနေအထားကိုတည်တည်ချာချာသုံးသပ်နိုင်ရဲ့လားခေါင်းဆောင်ကြီး အဲ့တော့ sanction လုပ်မယ် sanction လုပ်မယ်ပြောလို့ရှိရင်ဘလို့ sanction လုပ်မှလဲနိုင်ငံတကာကဟိုကျွန်တော်တို့ကဘာလို့အားကိုးတာလဲ sanction လုပ်မယ် sanction လုပ်မယ်ပြောလို့ရှိရင်ကျွန်တော်တို့ကဘာလို့အားကိုးတာလဲကျွန်တော်တို့ကဗမာပြည်ကအထည်ချုပ်စက်ရုံပေါ့အထည်ချုပ်စက်ရုံတွေရှိတယ်ပြောနေတာပုံလေးလေးပြောရင်ဗမာပြည်မှာရှိနေတဲ့အထည်ချုပ်စက်ရုံပိုင်ရှင်တွေကဘသူတွေလဲ အထေကျုံဆက်ရုံရဲ့ပိုင်ရှင်60အရကိုင်လုံးကဗမာလူမျိုးတွေတကယ်ပိုင်တာလားတရုတ်တွေပိုင်တာလားဟုတ်ပြီကျွန်တော်ပဲလားအထေကျုံဆက်ရုံလုပ်ငန်းမှာအခုဝန်တန်းတွေအများကြီးရှိတယ်။ဝန်တန်းတွေအများကြီးခန့်နိုင်တယ်ဆိုတာကပိုင်ရှင်ကလုပ်ငန်းရှင်ကအမြတ်ရလို့ဝန်တန်းတွေအများကြီးခန့်နိုင်တယ် လုပ်ငန်းရှင်ကအမျက်မရဘူးဆိုရင်ဝန်တန်老老死老死းတွေအများကြီးမခံနိုင်ဘူးအဲ့တော့ဒီလုပ်ငန်းရှင်တွေတဲမှာ90%အကြိုင်နှုန်းကဗမာအမျိုးသားတွေလားတရုတ်အမျိုးသားတွေလားတခြားနိုင်ငံကလာတဲ့သူတွေလားခင်ဗျားတို့ကစည်ရင်းစရာတွေရှိလားဟာအထယ်ကျုပ်လုပ်ငန်းကြီးကိုလုတ်လိုက်လို့ရှိလို့ရှိရင်ကျွန်တော်တို့လူသူပဲထိကြိုင်မယ်ဆိုပြီးတော့ပြောနေတယ် ဟိုမှာထိလိုက်တယ်ဆိုတော့တရုတ်တွေအကုန်လုံးဆက်ယုံပိတ်ပြီးတော့ဒိုးသွားပြီ။ဆန်ရှင်နဲ့မဆိုင်ဘူးတရုတ်ကနေပြီးတော့သူကသူဒိုးသွားပြီ။ဘယ်ကောင်မှတရုတ်ကိုသိတယ်မလား။ပိုင်ရှင်တရုတ်သတောင်းကဒီကောင်သိတယ်မလား။သူအချိန်မပေးဘူးဆိုတာနဲ့ထွက်ပြေးသွားတယ်ဆိုပြီးတော့ဘယ်ကောင်မှလက်ညိုးမထိုးဘူး။ဗာလည်းလိုက်ပြီးတော့လက်ညိုးထိုးနေတာဗာကိုထိုးလဲ။အမေရိကန်ဆန်ရှင်လောက်လို့ဥရောပဆန်ရှင်လောက်လို့ ကိမလို့အခုကျွန်တော်မေးပြီဟာအမေရိကန်ဆန်ရှင်ထွက်တာမဟုတ်ဘူးဥပမာအခုအမေရိကန်ဆန်ရှင်လုတ်တော့တရုတ်တွေပိတ်တယ်ဆိုပြီးတော့ခင်ဗျားတို့အပြစ်ပြောတရုတ်ကသူတိတယ်လုပ်ငန်းရှင်ကသူတိတယ်အမေရိကန်ဆန်ရှင်ရှိတော့မှတရုတ်စက်ရုံတွေပိတ်သွားတာမဟုတ်ဘူးကိုဗစ်ဖြစ်တာနဲ့လေတရုတ်တွေပိတ်သွားတာပဲခင်ဗျားတို့ဘာပြောလဲ ကိုဗစ်ဖြစ်တယ်လေပထမကိုဗစ်လှိုင်းဖြစ်တယ်လေတရုတ်တွေစက်ရုံတွေပိတ်တယ်လေတရုတ်တွေထွက်ပြေးသွားတယ်လေအဲ့ဒါအမေရိကန် sanction နဲ့မဆိုင်ဘူးလေတရုတ်တို့ကသူထွက်ပြေးသွားခပြားတော့မပြောလို့လေတရုတ်တွေစက်ရုံပိတ်ပြီးထွက်ပြေးသွားတယ်ဗမာအုပ်သမာတွေမထိတ်ကြိုက်လို့လားဒါအတားကြောင့်မဟုတ်ဘူးကျွန်တော်တို့ဗမာပြည်သူလူထုကတကယ်သိကြတာလားတကယ်မသိကြတာလားသိအောင်တော့ကြိုးစားကြပါလားဗမာနိုင်ငံရေးသမားတွေကရောပြည်သူလူထုသိအောင်တကယ်ပြောရဲ့လား ကျွန်တော်တို့ပြည်သူလူထုကခမ2028လောက်တည်းရလဆာပို့တောင်းနေတာ4,000 1000အခု4,000 1000မရတဲ့အဖြစ်မှမှာအခုဟိုပြည်သူလူထုကဘာဖြစ်လဲဆိုတော့ထမင်းစားရင်တော်ပါပြီပေးခြင်းတလောက်လဆာပေးဆိုပြီးအခုအထယ်ကျုပ်စက်ရုံမှာကျွန်တော်တို့အလုပ်သမားတွေဆင်းနေရတာကြတော့ဘယ်ကောင်းမှမပြောတော့စစ်တက်ကအာနာသိမ့်နဲ့အတွက်စစ်တက်ကအာနာသိမ့်နဲ့အတွက်ဒီတိုင်းပြည်ကြီးကဒီလိုဖြစ်တာ စစ်တပ်ကအာဏာသိမ်းတဲ့အတွက်ဒီတိုင်းပြည်ကြီးကဒုလူဖြစ်တာစစ်အာဏာရှင်စနစ်ကိုတိုက်ရမယ်။အောင်ဆန်းစုကြည်ပါလို့အပြောင်းအလဲလှုပ်သွားလေ။စစ်ဗိုလ်တွေကြ лень ကြစ်လှုပ်လို့အောင်ဆန်းစုကြည်အပြောင်းအလဲဖြစ်သွားတယ်။သူကိုယ်တိုင်ရည်ချင်းမရှိလို့စစ်ဗိုလ်တွေကြ лень ကြစ်လှုပ်တာသူကသူခံတာခင်ဗျားတို့ကပြောနေတယ်။စစ်ဗိုလ်တွေကခင်ဗျားတို့ကခင်ဗျားတို့တက်ကက်တေဆန်ရှင်လှုပ်လေ။စစ်ဗိုလ်ဆိုတဲ့ကောင်တွေအောက်ကျုပ်မဆိုင်ဘူး။ဒေါ်အောင်ဆန်းစုကြည်တက်တာနဲ့အိုဘားမန်နဲ့ဖတ်ပြီးတော့ ခင်ဗျားအဲ့မှာဖြွင့်ပေးတဲ့ကစစ်ဘိုလ်သားသမီးတွေစစ်ဘိုလ်အတိုင်းဝမ်းလူတွေကရှိသမျှအမေရိကန်မှာရင်းမိမြုံနံထားပြီးသွားပြီအမေရိကန်တိန်းတဲ့1ဘီလီယံဆိုတာအဲ့ဒါတိုင်းပြည်ရဲ့ပုဆန့်စစ်ဘိုလ်တွေရဲ့ပုဆန့်တခုမှမပါဘူးလူတွေကပြောနေတယ်အမေရိကန်က1ဘီလီယံတိန်းလိုက်တယ်ပေါ့အဲ့ဒါကစစ်ဘိုလ်တွေတည်တယ်မလားဘယ်လိုပြောမလဲတိုင်းပြည်အတွက်သုံးဖို့ခင်ဗျားတို့ပြည်သူတွေအတွက်သုံးဖို့ပေါ့ကူစစ်ဘိုလ်တွေအိတ်ထဲကပုဆန့်တခုမှမပါဘူးတိုင်းပြည်ရဲ့ပုဆန့်နေတိုင်းပြည်ရဲ့ဘဏ္ဍာရီ စစ်ဘောသားသမီးတွေခရိုနီသားသမီးတွေရဲ့ပတ်စံတွေအကုန်လုံးကသူဘာသာသူအေးအေးဆေးဆေးလဲပတ်နေပြီစစ်ဘောရဲ့စစ်ဘောသားသမီးတွေဝယ်ပြီးတော့နေတဲ့အိမ်တွေဘက်အဖေအိမ်မှချိတ်ပိတ်တာမရှိဘူးအမေရိကန်မှာခင်ဗျားတို့မှာပြည်သူလူထုတိတဲ့စစ်ဘောသားသမီးတွေခရိုနီအတိုင်းအတိုင်းနေ เนาะซิโบเรเนี่ยปัดตักပြီးတော့အလုံးလောက်ခဲ့တဲ့ကောင်ကြီးအဲ့ဒီကောင်ကြီးရဲ့အိမ်နေကိုအမေရိကန်မှာချိတ်ပိတ်တာတစ်ခါမှမရှိဘူးဒီဥရောပမှာလည်းချိတ်ပိတ်တာတစ်ခါမှမရှိဘူးကျွန်တော်တို့ပြည်သူလူစုတကယ်မသိတာล่ะခင်ဗျออสเตรเลียအခုနေဟိုဒေါအောင်စန်းစုကြည်เนี่ยခင်မာရယ်ဆိုတော့ရှောင်တာနာကိုလှုပ်ပေးလိုက်ရင် ဩစတေးလျအဆိုရလို့အဆိုရမျိုးကဗမာစစ်ဖို့တွေကောင်းပါတယ်ဆိုပြီးလက်ကောက်တီးနေမှာမင်းရောက်လာရင်တော့မှဩစတေးလျအပေါ်ပြီးအဘွားတွေပေးနေအောင်မလားမသိဘူးပြပိလင်းလင်းပြောရင်ခင်ဗျားတို့ဗမာပြည်ကမူးယစ်ဆေးဝါးကလည်းအမေရိကန်ကိုတိုက်ရိုက်ကြီးရောင်းနေတာမဟုတ်ဗမာပြည်ကဖုန်ကြီးတွေကလည်းအမေရိကန်မှာသွားပြီးတော့အပိကံဘုံခွဲနေတာမဟုတ် ကမ္ဘာတော့ဗမာပြည်ဆိုတာအမေရိကန်အတွက်လည်းဘာမှမဟုတ်ဘူးဥရောပအတွက်လည်းဘာမှမဟုတ်ဘူးကိုကိုကိုအာရအဝဗမာပြည်သူတွေသိရလားအာရအဝဗမာပြည်သူတွေသိရလားအမေရိကန်အီရတ်ကိုဝင်တိုက်တယ်သူရေနံကိစ္စရှိတယ်အိုစမာဘင်လာဒင်ကိုထောက်ပံ့တာရှိတယ်အမေရိကန်ကနေအာဖဂန်နစ္စတန်ကိုထောက်ပံ့အောင်ဝင်ချတာရှိတယ် အဲ့ဒါပါလေအမေရိကန်ကိုတိုက်ရိုက်ထိခိုက်တာအစ္စလာမစ်အစွန်းရောက်တွေကအမေရိကမှာဘုံခွဲတာရောဥရောပမှာဘုံခွဲတာရောအကုန်လုံးတည့်အဲ့အာဖဂန်နစ္စတန်မူယစ်ဆေးဝါးတွေကတူရကီတို့ဘားတို့ကိုကြော်ပြီးဥရောပထဲကိုရောက်တယ်ခင်ဗျားတို့မြန်မာပြည်ကမူယစ်ဆေးဝါးဆိုတာအများဆုံးလောလောဆယ်မှာအများဆုံးရောက်နေတာဩစတေးလျားတို့နယူးဇီလန်တို့လောက်ပဲအမေရိကန်ဈေးကွက်မှာလည်းမြန်မာမူယစ်ဆေးဝါးတွေတိတ်မဝင်သေးဘူး ဥရောပဈေးကွက်မှာလည်းဗမာ ሙ ည့်ဈေးဝါးတွေတိတ်မဝင်သေးဘူးအဲ့တော့ ሙ ည့်ဈေးဝါးအရာလဲဥရောပနဲ့အမေရိကခင်ဗျားတို့ကိုဂယုဆိုင်စရာမလိုဘူးဗမာအကြမ်းဖက်တမားကလဲအမေရိကန်တို့ဥရောပတို့မှာကားတွေတောင်ဝင်တိုက်တဲ့កောင်မရှိဘူးဗမာတယောက်မှမရှိဘူးကတော့ပါရေအခုချိန်ပြီးမတွေ့ဘူးဆေးရနာရှင်ကိုထောက်ခံတယ်ပေါ့သိတယ်မလားအမင်းတို့ဟိုဖင်လန်နိုင်ငံကပိတ်ဆိုအေးအယူလို့ပေါ့ငါတို့ကနေပြီးတော့ကားတွေဝင်တိုက်ပဲဆိုတော့ဗမာလဲတကောင်းမှမပေါ့ ဗမာပြည်ကလို奶奶့ကသူ့အလိ國國ုစားနေကြတာခင်ဗျားတို့ဗမာနိုင်ငံကဥရောပကိုလည်းချိန်ချောက်နိုင်တဲ့အနေအထားမရှိဘူးအမေရိကန်ကိုလည်းချိန်ချောက်နိုင်တဲ့အနေအထားမရှိဘူးဒီလိုအချိန်နေဖြစ်နေတဲ့အချိန်မှာခင်ဗျားတို့ကဘာဥမျောလင့်နေတာလဲခင်ဗျားတို့ဗမာပြည်ကအမေရိကန်ကကြီးရဲဆိုတာတရုတ်ကိုဘလို့ပြောမလဲဆိုတော့စိတ်အိုးဘလို့ပြောမလဲဟို เดียวโกฉินตันပ like ေးတဲ့အ딴ပေါဗျာခင်ဗျချင်းကြိုက်တာလည်းမကြောက်ဘူးချင်းလာကြိုက်လိုက်လို့ရှိခင်ဗျားရိုက်လိုက်လို့ရသေးတယ်ဒါပေမဲ့နားနားမှဝီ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 လောက်ပေးတာပဲခင်ဗျားတို့ဘာမှပြီးတော့အမေရိကန်ထိထိရောက်ရောက်ကြီးလဲမကူညီဘူးစိတ်ချဥရောပကလည်းထိထိရောက်ရောက်ကြီးမကူညီဘူးစိတ်ချနားဘာမှ အတိုက်အခံမျိုးအမေရိကန်ကကူညီတယ်ချင်းချင်းလေးလိုပဲဝီဝီဟိုဘက် online ဒီဘက် online ဟိုဘက် online ဒီဘက် online တဲ့လောက်ပဲဒီလောက်ပဲအမေရိကန်ကဟိုတရုတ်ပြည်ကိုဝင်သိမ်းမယ်ဆိုတဲ့အစီအစဉ်အမေရိကန်မှာရှိတော့မှဗမာပြည်ကအရေးမပါဘူး အိုမအတယုတ်ပြည်ကအမေရိကန်ဘုံကျဲခြင်းနဲ့ထာအမှုမြုံဘုံကြီးကျဲခြင်းနဲ့ထာဗမာပြည်ရနေပြီးတော့အဝေးကြီးပြန်မလားဘီကင်းအထိထိုင်ဝမ်ရနေပြီးတော့ခမညာနိုင်ွယ်လောက်လမ်းကြောင်းကိုရွေးမလားဗမာပြည်ရနေအင်္ဂလာတို့လေရင်ခွေးရနေတက်ပြီးတော့ပေါ့ဟိုးတယုတ်ပြည်ဘီကင်းအထိသွားမလားကိုကိုစဉ်းစားပေါ့ဗမာပြည်သူတွေတကယ်မသိတာလားအိနီဂျီနိုင်ငံနဲ့ တို့ပြည်သူတွေကတိုက်ကိုတိုက်ရမယ်ကျွန်တော်တို့ပြည်သူတွေအသိကိုပေးရမယ်ပြည်သူတွေသိကိုသိရမယ်ငါတို့တေးသေးသေးချာချာတိုက်ကိုတိုက်ရမယ်ငါတို့တေးသေးသေးချာချာမုံပြီးရမယ်ဆိုတဲ့အတွေးအခေါဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေကိုအသိပေးဖို့လိုတယ်ငါတို့တေးသေးသေးချာချာမုံပြီးရမယ်စေဟာနာရှင်တွေစစ်တပ်ကိုငါတို့တေးသေးသေးချာချာမုံပြီးရမယ် ခင်ဗျားတို့ယင်ပတ်သေးကကိုတည်တည်ချာချာမုံဒီရခင်ဗျားတို့ယင်ပတ်သေးကကိုတည်တည်ချာချာတိုက်ချင်ခင်ဗျားတို့ယင်ပတ်သေးကခင်ဗျားတို့နော်တည်တည်ချာချာမုံဒီပြီခင်ဗျားတို့ယင်ပတ်သေးကနေတည်တည်ချာချာဖြစ်ပြီဆိုရင်တည်တည်ချာချာခြေမုံအောင်အိတ်ကမာကြတော့မှဟာငါတို့ကကြတယ်လို့ငါတို့ကထိတယ်လို့ဟာငါတို့ကပြီးတယ်မလားဟိုဘလို့ပြောမလဲဘာမှတော့မပြီးသေးဘူးပြီးတယ်မလားဟိုအာဇန်နီဗိိမန်ဟိုစောက်မယ်ဆိုတဲ့ကောင်ကများနေ ဒီလိုအတွေးခေါ်တွေ ਨੇ ကတော့ကျွန်တော်တို့ရှေ့ကိုဆက်သွားလို့မရဘူးကျွန်တော်ထပ်ပြီးတော့ပြောပြရစီကျွန်တော်တို့အတွေးခေါ်တွေတေးသေးခြားခြားသိရကျွန်တော်တို့စစ်တပ်ကိုတေးသေးခြားခြားမုံဒီရကျွန်တော်တို့ရင်ပထဲအားကိုတေးသေးခြားခြားမုံဒီရကျွန်တော်တို့ရင်ပထဲခါကိုတေးသေးခြားခြားမုံဒီရ နာတော့တိုက်ကိုတိုက်ရမယ်ဆိုတော့ခံယူချက်ပြပြတပာရှိိုလ်ရှိရ။ဒီအတွေ့အေးခို့ခုခံယူချက်ကလည်းရှိ။နော်ခံယူချက်ကလည်းရှိ။အပီတရားကလည်းရှိပြီဆိုရင်ကျွန်တော်တို့တိုက်နိုင်နေ။ကျွန်တော်တို့ဗမာပြည်မှာအစိုးရကအကောက်လို့ပြောမဲဆိုရင်ဗမာပြည်ကအခုအချိန်အထိကပ္ပမည်ပုံထဲမှာဗမာပြည်အဖြစ်ရှိနေတုန်းပဲ။ ကမရတော့ကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေကျွန်တော်တို့ភီသူတွေနိုင်နေတယ်ဆိုတာကဗမာပြည်ဟာအခုအချိန်အထိဒီကုလသမဂအဖွဲ့ဝင်အဖြစ်เนาะဗမာပြည်မြေပုံဟာရှိနေတုံးပဲဗမာပြည်မြေပုံဟာအခုအချိန်မှာပြတ်မသွားသေးဘူးဗမာပြည်မြေပုံဟာအခုအချိန်မှာပြတ်မသွားသေးအဲ့တော့ငါတို့တေးသေးဖြာဖြာတိုက်ရမှာကျွန်တော်တို့အင်အားကခမရုပ်ပြောရေးတယ်ကျွန်တော်တို့ပြည်သူစစ်သားနဲ့ဖုံကြီးနဲ့เนาะ စစ်တက်အတိုင်းအတိုင်းပေါ့အများဆုံးရှိရင်ဆယ်သမ်းမယ်စစ်သားရေဖုံကြီးရေเนาะစစ်တက်အတိုင်းအတိုင်းအကုန်ပြော့ဆယ်သမ်းမယ်ရှိကျွန်တော်တို့လူဦးရေတန်း60ကြော်ကတည်တည်ချာချာမုံးမယ်တည်တည်ချာချာတိုက်မယ်ဆိုရင်ဒီစေဟာနာရှင်စနစ်ကိုကျွန်တော်တို့တည်တည်ချာချာနိုင်ဖို့လို့ ကျွန်တော်ထပ်ပြီးပြောပါရစေစစ်တပ်ကဖုံးကြီးရောအကုန်လုံးသူတို့အတိုင်းဝိုင်းနေအကုန်ပေါက်ဆဲသမ်းမယ်ကျွန်တော်တို့သန်း60ကြော်ကတေးသေးချာချာမုံဒီနာကြီးပြီးတော့တိုက်လို့ရှိရင်ကျွန်တော်တို့ဟာနိုင်ကိုနိုင်အဲ့ဒါကိုဗမာပြည်သူလူတို့တေးသေးချာချာទីဖို့လို့ဗတော့မှသိတယ်မလားတရာရာကိုင်းတော့အပြည့်တွားပြီးတော့မတွတ်နဲ့ကိုနဲ့မတူတဲ့သူတွေလည်းရှိမှာ တချို့လူတွေကခြံစည်းရိုးခွတ်ထိုင်နေမှာပဲကိုနိုင်လာတယ်ဆိုရင်ကိုယ့်ဘက်ကိုပါလာကိုမနိုင်လာဦးဆိုရင်ဟိုဘက်ကိုပါသွားမယ်လူတွေလည်းရှိအဲ့ဒါကခမည်းနဲ့ဖြစ်နိုင်တယ်ကျွန်တော်လည်းဖြစ်နိုင်တယ်။ဒါပေမဲ့ခမည်းရဲ့အတွေးခေါ်ဟာစစ်တက်ကိုတေးတေးခြားခြားမုံဓိပီငါတို့တော်လံမှာဖြစ်မယ်ဆိုတော့အတွေးခေါ်ရှိပြီဟေးဆိုလို့ရှိအဲ့ဒါကကျွန်တော်တို့အမြဲတမ်းနိုင်နေပြဿနာပဲကျွန်တော်တို့နိုင်နေတယ်အောင်ပွဲပဲ เบมาปีดูหลุรุเตเตชะชะตี้เหยละเบมาปีดูหลุรุเตเตชะชะตี้เหยละอะกุโหมาหลุเร่อกงเปาะเนยะเบมาปีดูหลุรุหลุงเงเร่ยะอะสินเซนผิดนิไอ้หลุงเงเร่โยอุเปมาละเน่ตัดเส้นนายละไอเนาะ ဒီလူငယ်လေးကိုလက်နဲ့တက်ဆင်နိုင်ဘူးက PDF အနေနဲ့မတက်ဆင်နိုင်ဘူးဆိုရင်တိုင်းရင်းသားတွေကိုသူတို့အခွင့်အရေးသူတို့ပေးဖို့လိုဒီ PDF ရဲဘော်တွေတကယ်စစ်တပ်ကိုတိုက်ချင်တဲ့လူတွေဟုတ်တူမီလေးတွေကိုင်းမဲဆာ KIA တို့ KNU တို့မှာအင်အားကောင်း KIA တို့ KNU တို့သူ့နယ်မြေကိုသူသိမ်းလို့ရအင်အားဖြစ်ပေးပါလားအဲ့လိုဖြစ်မပေးဘဲနဲ့ PDF ပြောပြီးတော့ နော်ခုန်ရတဖွဲဒီမီယာတဖွဲလောက်တာအဆင်ပြေလားမပြေဘူးလားကိ v ုယ့်ဘာသာကိုသေသေးချာချာစဉ်းစားဖို့လို့တာလည်းပြည်သူလူထုသေသေးချာချာသိရလားဒါကြောင့်မလို့ဒီတော်လိုင်းရေးစဖြစ်တဲ့အချိန်မှာကျွန်တော်ပြောတယ်ငါတို့တော်လိုင်းရေးသွားတဲ့လုံငယ်တွေရှိတယ်ကျွန်တော်တို့ရဲ့အတွေ့အကြုံအများကျွန်တော်တို့ပြောတာကျွန်တော်တို့က ABSDF ဆိုပြီးတော့ကျွန်တော်တို့လှုပ်ခဲ့ကျွန်တော်တို့ကကျွန်တော်တို့ ABSDF ဆိုပြီးတော့ဘယ်လောက်ပဲလှုပ်လို့ သူများနဲ့မြေထဲမှာနေတာသူများအခွင့်အရေးမပေးဘဲနဲ့ကျွန်တော်တ e ို v ့လုတ်ချင်တိုင်းလုတ်လို့မရဘူးအခုဒီမှာရှိနေတဲ့ ABSDF ကခေါင်းဆောင်နေအကုန်လုံးပဲလိုက်မေးကြည့်ခေါင်းဆောင်အဟောင်းတွေရောခေါင်းဆောင်အသစ်တွေရောကြိုက်တဲ့လူကိုလိုက်မေးကြည့်ကျွန်တော်တို့ ABSDF ကို KIA ပဲဖြစ်ဖြစ် KNU ပဲဖြစ်ဖြစ်မွန်ပြည်သက်ပဲဖြစ်ဖြစ်လက်နက်တွေတပ်ဆင်ပြီး သူတို့နေနေတဲ့ကနေပြီးတော့ကျွန်တော်တို့ ABSDF ကကိုစုံဖျက်ချဲ့ ਨੇ ကိုတိုက်လို့ရတာတခုမှမရှိတိတော့ကျွန်တော်တို့ကကိုစုံဖျက်ချဲ့ ਨੇ ကိုတိုက်လို့မရဘူးဟေ့ဆိုလို့ရှိရင်သူတို့အဖွဲစည်းတွေအောက်ကနေပြီးတော့အတူတူတွဲသွားဖို့လို့အတူတူညှိနှိုင်းဖို့လို့အခုလူတွေကပြောတဲ့ကသမှာ ဟုတ်ပြီခါတာမှာဖြစ်နေတယ်ကလေးမှာဖြစ်နေချင်းမှာဖြစ်နေကြည်ရတာစိတ်ချမ်းသာမှုမရှိဘူးဟိုကအာဘီဂျင်နဲ့ပြစ်နေတဲ့အချိန်မှာကိုကလောက်လေးခွားနဲ့ပြန်ပြစ်နေရကျွန်တော်တို့မှာအကြဆုံးနေများနေဒီဟာကိုဘလို့မျိုးပေါကျွန်တော်တို့ပြင်ဆင်မလဲဒီဟာကိုကျွန်တော်တို့ဘလို့မျိုးအကာအွယ်လောက်မလဲဘယ်မှာလဲကျွန်တော်တို့နေမည် ဗမာပြည်သူလူထုတကယ်သိရဲ့လားအခု UNG အစိုးရကရန်ကုန်ကိုကိုမျိုးတော်လို့ကိုဘာဖြစ်လို့မကြင်ညာတာလဲဒါ ND အစိုးရလက်ထက်မှာလဲကျွန်တော်အငြင်းပြန်ပြောထားတယ် ND အစိုးရလက်ထက်မှာလဲပြောထားတယ်2008အခြေခံဥပဒေအောက်မှာနေပြည်တော်ကမြို့တော်ဖြစ်ရမယ်ဆိုတဲ့ဗမာပြည်ရဲ့မြို့တော်ဖြစ်ရမယ်ဆိုတဲ့ပြဋ္ဌာန်းထားတဲ့အချက်တခုမှမပါဘူးဒေါ်အောင်ဆန်းစုကြည်အစိုးရဟာရန်ကုန်ကိုပြောင်းလို့ရ ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်အစိုးရရန်ကုန်မပြောင်းမှုနေပြည်တော်ကိုခြိုက်နေတယ်။ကျွန်တော်တို့ပြည်သူလူထုကပဲဒုက္ခရောက်တာ။လုပ်ငန်းတွေကရန်ကုန်မှာရှိရဲ့နေပြည်တော်မှာသွားတွေ့ရတာ။အခု UNG အစိုးရဟာဘာဖြစ်လို့ဘာဖြစ်လို့ကိုတကယ်ကိုရုန်းထိုင်နိုင်လို့ရတဲ့နေရာမျိုးပေါ့။ဥပမာမန္တလေးဖြစ်ဖြစ်ရန်ကုန်ဖြစ်ဖြစ်ဘာဖြစ်လို့ UNG ဗမာပြည်ရဲ့မြို့တော်ဟာနောက်ဆုံးပြောလို့ရှိရင်ညာ နိုင်ငရကမှာပါပြောเสียရဖြစ်လာအောင်ကျွန်တော်တို့ကကစားတတ်ဖို့လိုတယ်ကျွန်တော်တို့ရုံထိုင်နေရမထိုင်နိုင်တာထားပြရန်ကုန်ကဗမာပြည်ရဲ့မျိုးတော်ဖြစ်တယ်မန္တလေးကဗမာပြည်ရဲ့မျိုးတော်ဖြစ်တယ်လှိုင်သာဟာဗမာပြည်ရဲ့မျိုးတော်ဖြစ်တယ်ဟိုအခုကရင်နေနေတဲ့မြဝတီကဗမာပြည်ရဲ့မျိုးတော်ဖြစ်တယ်ခမရကြိုက်တယ်လို့လှုပ်လို့ရတယ်ဥပမာသူများတွေပြောအောင်ခမရစစ်တွေကဗမာပြည်ရဲ့မျိုးတော်ဖြစ်တယ်အန်ယူဂျီအစိုးရအနေနဲ့က လူမျိုးတော်သူယုံထိုင်မဲ့နေရာသူဘာသာသူကြီးညာခုအများကြီးရှိဒေါအောင်သတ်စုကြည်အစိုးရဆက်တက်တယ်နိမေ2008အချိန်ကဥပဒေပြင်လို့ရတာပြင်လို့မရတာကျွန်တော်မသိဘူးစစ်တပ်နဲ့ကျွန်တော်တို့နဲ့ခွဲတော့ရန်ကုန်မြို့မှာရန်ကုန်ကိုပြန်ပြီးမြို့တော်လုပ်ပါလားဟုတ်ပြီဒေါအောင်သတ်စုကြည်အစိုးရလက်ထက်ကအမျိုးသားညီညွတ်ရေးအရေးစစ်ဘိုလ်အကြီးနဲ့ရင်ရင်နီးနီးနေဖို့အရေး အခု UNG အစိုးရကကျွန်တော်တို့မြို့ကဥပမာအခုကျွန်တော်တို့ UNG ဝင်ကြီးတယ်အကုန်လုံးကရန်ကုန်မှာရုန်းထိုင်နေပဲပြောပြောလှိုင်သာမှာရုန်းထိုင်နေပဲပြောပြောကျွန်တော်တို့မြို့ကျွန်တော်တို့ကြင်ညာလို့ရနေတာပဲဘတ်နာအစိုးရတက်ရင်လည်းနေပြည်တော်ကမြို့တော်ပဲလား ခင်ဗျားတို့အကုန်လုံးကစစ်တပ်ကခင်းပေးတဲ့လမ်းတွေအကုန်လုံးပဲကျွန်တော်တို့ပြည်သူတွေကရှောက်ပါလားမန္တလေးအာတင်ထရန်ကုန်ကမင်းတို့နောက်မှာရန်ကုန်ရှိတယ်ဆိုပြီးအော်နေလို့မရဘူးရန်ကုန်ကမြို့တော်ဖြစ်တဲ့ရင်ဖြစ်ရမယ်မန္တလေးကမြို့တော်ဖြစ်တဲ့ရင်ဖြစ်ရမယ်စစ်တွေးရမြို့တော်ဖြစ်တဲ့ရင်ဖြစ်ရမယ်မော်လမြိုင်ယာမြို့တော်ဖြစ်တဲ့ရင်ဖြစ်ရမယ်ခင်ဗျားတို့ကအခုက ဘာဝဲလူတို့စစ်တပ်ကခင်းပေးတဲ့လမ်းနောက်မှာပဲကျွန်တော်တို့ကလိုက်နေมาလားအန်ယူဂျီအစိုးရဟာငါတို့အန်ယူဂျီဒီမိုကရေစီယလာလို့ရှိရင်ငါတို့မျိုးတော်ကတောင်းကြီးဖြစ်သွားမယ်နေပြည်တော်မှာပဲခင်ဗျားတို့မျိုးတော်ပြန်လုံးနေဦးမှာလားဒီလိုမျိုးတွေပေါ်ဗမာပြည်သူလူထုကတကယ်သိကြရဲ့လား ဗမာပြည်သူလူလူတကယ်တိကျရဲ့လားအသည့်တရားเนี่ยပဲကျွန်တော်တို့อ่ะရှေ့ကိုဆက်သွားอ่ะအသည့်တရားเนี่ยပဲကျွန်တော်တို့อ่ะရှေ့ကိုဆက်သွားอ่ะဥပမာအခုတော်လန်ရေးအဖွဲ့တွေဘာဖြစ်လို့ရေရှည်เนาะဟိုဆက်ပြီးတော့ရှိနေလေဥပမာ KAI ဘာလို့ဆက်ရှိနေလဲ KNU ဘာဖြစ်လို့ဆက်ရှိနေလဲတခြားအဖွဲ့တွေဘာဖြစ်လို့ပေါ်လာလဲ အသည့်တရားကြောင့်ပဲငါတို့ကချင်းတွေတန်းတူညီတူအခွင့်အရေးမရဘူးငါတို့ကရင်တွေတန်းတူညီတူအခွင့်အရေးမရဘူးဒီလိုမျိုးအသည့်တရားနဲ့ငါတို့ဗမာတွေကလာပြီးတော့အုပ်ချုပ်နေတယ်ငါတို့ဗမာတွေကလာပြီးချေလဲနေတယ်ငါတို့ဗမာတွေကလာပြီးအနိုင်ကျင့်နေဒီလိုအသည့်တရားနဲ့ငါတို့ဗမာတွေကိုတော်လန်မှဖြစ်မယ်ဒီလိုအတွေးခေါ်နေရှိလို့ကရင်ရကလည်းနှစ်ပေါင်း80ကျော်ယက်တင်တယ် เรียนเนี่ยเลยอ่ะแล้วกูถักพี่တော့ပေါ်လာသူတို့อ่ะသူတို့ဘယ်လုံးนี้เนี่ยပဲပတ်ဆိုင်ရရပေါ့အဲ့ဒီကိစ္စကိုကျွန်တော်မပြောဘူးပတ်ဆိုင်ရတဲ့အပေါက်မှာကျွန်တော်ပြောတာမဟုတ်တချို့တွေကလူမျိုးရေးကိုအခွင့်ရေးอยู่ဥပမာခွန်စာလို့ပေါ့ဥပမာခွန်စာလို့ပေါ့ဟာရှမ်းလူမျိုးတွေလူမျိုးမျိုးတို့ရေးတို့ရေးဆိုပြီးခွန်စာអော်တာပေါ့သဘောပေါက်လားမသိဘူးတချို့လူမျိုးတွေကတော်လန်ရေးကိုအခွင့်ကောင်းอยู่ล่ะ ရှမ်းလူပြောနေလွမြောင်ကြီးတို့ရဲ့တို့ရဲ့ပြိလဲပြီးတော့ခွန်စာလှုပ်ချင်တာလှုပ်သွားတယ်လော်ဆိဟန်လိုပေါ့အာဘာငါတို့လူပြောနေလွမြောင်ကြီးတို့ရဲ့တို့ရဲ့ဆိုပြီးတော့အာဒိန်ပေါင်းနဲ့ပြစ်ပြီးတော့သူကသူလှုပ်ချင်တာလှုပ်သွားဒါတချို့လူမျိုးတွေတဲ့မှအခုလက်ရှိမှာလည်းဖြစ်နေတပါ့မဲကိုတွေကတိတ်တိတ်ချာချာទីဖို့လို့ခွန်စာကြီးရတဲ့ဟုံတိုင်းပေါ်လာပြီးတော့ခမယာဟုံတိုင်းပြောက်သွားတာမဟုတ်ဘူးခွန်စာဖြစ်ဖို့အတွက်မော်ထိုင်းပေါ့နော်မော်ထိုင်းတက်တွေဖြစ်ဖို့အတွက်နှစ်ပေါင်း၁၀နှစ်၁၅နှစ်အဲ့လိုအချိန်ယူသွား ကျမ်းလူလူကလည်းဝင်လာတာအာငါတို့ရှမ်းပြည်လိုမြောက်ဖို့ပေါ့ဒါတည်းကအခုခမားတို့လက်တွေ့မှာကျုံနေတဲ့ကိစ္စတွေအများကြီးပဲရှိတယ်။ဗမာပြည်သူလူလူတိတ်တေးချာချာပြီဖို့လိုတိတ်ချက်ကဗမာပြည်မှာရှိနေတဲ့ဗမာနိုင်ငံသားလိုခံယူထားတဲ့သူတွေတိတ်တေးချာချာပြီဖို့လိုတိတ်တေးချာချာတိတဲ့အခါကြမှာကျွန်တော်တို့ကငါတို့ရန်သူကဘုံရန်သူဟာစိရနာရှင်ဖြစ်နေတယ်စစ်သားတွေဖြစ်နေတယ် ဒီကောင်นี่အားလုံးဟာသေမထူးနေမထူးရည်ပဲစစ်သားစစ်တပ်တွေကထွက်ပြီးသွားရင်မဘလို့စားရဘူးမဘမလို့စားရဘူးဘမလို့စားတဲ့ရင် तू ဘာလို့မလဲစစ်တပ်ကို तू ဖတ်ွဲ့ထားအဲ့လိုဖတ်ွဲ့ထားတဲ့ကောင်ကိုခမရားလည်းကျွန်တော်တို့ကမဖတ်နဲ့လာခဲ့ပါလာခဲ့ပါခေါ်နေလို့မရဘူးဘာလို့ရမလဲခြေမုံးကစစ်ဗိုလ်သူကျူးလွန်လာတာအမှုတွေအများကြီးပဲလာခဲ့ပါလာခဲ့ပါခေါ်နေလို့မရဘူး လာလာလို့ရှိလို့ရှိရင်မင်းတို့အားတည့်မင້າဟုတ်ဖျားလို့ကိုးွယ်မဲ့လားဒါပဲဥပမာကျွန်တော်တို့ကခလေးခွင့်ရေး ཅ င်ညာလိုက်ခလေးစင်သားတွေရှိလို့မရဘူးခလေးဖ ᱹਉ ကြီးတွေရှိလို့မရအားအားဆိုလူတွေက ཅ င်တတ်တယ်ငါတို့ကလာပြီးတော့တည့်မင້າခိုင်းစားမယ်ကောင်းလို့မရှိတော့ဘူးအဲ့တော့ဘမားပြည်သူလူထုက သေးသေးချာချာตีโบโลအတိတရားရှိတယ်ဟေ့ဆိုရင်ကျွန်တော်တို့နိုင်ပြီသေးသေးချာချာตีโบတော့လို့ရတယ်နော်သူများမကြိုက်လို့ငါမကြိုက်ဘူးအဲ့လိုမျိုးပေါ်ပင်လိုက်လုပ်လို့မရဘူးရင်ဘတ်သေးကနေပြီးတော့သေးသေးချာချာตีရဦးနောက်ကနေตีชาตีရရင်ဘတ်ကနေตีသေးသေးချာချာนาจีရကိုကိုတိုင်းခံဘူးစီရမလို့ကိုကိုတိုင်းခံဘူးစီရမလို့ဦးနောက်ကသေးသေးချာချာตี ทีมบัดเทียติดิชาชนาจีที่ไตป่วยก็อ่อนเลยไอ้တော့ปี่ดูลูดูติโกติยปี่ดูลูดูติโกติยเราတို့ติบีสို့อีຫນိုင်ດີအဲ့ဒါပဲအဲ့တော့အာလုံးပဲဂျေစုအများကြီးတင်มา रे မณะพันธ์จายင်แลทับပြီးတော့ตุ่ยจาเตยดาပေါ့အာလုံးပဲဂျေစုအများကြီးတင်มา